啊，对跟那个没错的是。嘿呀你呀你拿我嘿呀我路啊没那个那标准没别过没地的呢妈妈嘿呀这农民别过这农民地吧嘞先没有过别过地了嘿呀别拿地的嘞拿地的嘞碰见的都怕地的他哎呀没别过没的搞别没的谁别不弄的我路了妈那边路了那么看没门地呀路啊给没门地呀爬路的门地呀也没出来ပြထမင်းစားတယ်ပြီးတော့မြန်နိုးအင်းနဲ့၄၅နိုင်လောက်ကြာတွားချင်းတွေ့တယ်ကော်ဖီတောက်တယ်နှစ်ယောက်သားဘာညာမြန်နိုးအင်းမပြောနဲ့တော့ဘာဖြစ်လို့တော့မြန်နိုးရငါဆော်ပိတ်တာမြန်နိုးရဘာအောင်ငါဆော်တော့ပိတ်တာမြန်နိုးရတူးသီးသောချစ်သူဘာတူးသီးသောချစ်သူမဟုတ်မြန်နိုးရပြည်သူပိုင်ဘာပြည်သူပိုင်တော့မြန်နိုးအေးရကဲကဲဆိုင်ရတူးသီးသောချစ်သူဝင်ကဲထောင်းရတူးသီးသောချစ်သူခဏနေပြီးတာနဲ့တွားတွေ့မှာအခုတော့မှကိုကိုလည်းလာခြင်းတော့မလာနဲ့အောင်ခဏနေအောင်မလာနဲ့အောင်ကိုကိုလမ်းလေးရှာပေးမယ်လို့ပြောတာမင်းတော်တော့မင်းရလေဒီအစီအစဉ်မှာလည်းငါ့ကိုဒုက္ခပေးတယ်မင်းအပြင်မှာလည်းငါ့ကိုဒုက္ခပေးတယ်နော်ဟိုမှာမအပြင်မှာလည်းမင်းငါ့ကိုဒုက္ခပေးတယ်ပေးပါပဲငါကကဲရဲလို့ကဒီနှခမ်းမွေးလေးရိတ်လိုက်မယ်ဆိုအခုမရိတ်နဲ့ကျွန်တော်ရိတ်ပေးမယ်ဆိုရင်မင်းရိတ်တာအခုမညီတော့ငါ့ကိုအောက်မှာဝင်ဝင်ရေးကြတယ်ကြွက်ကြိုက်တဲ့နှခမ်းမွေးလို့ပါလို့အပြင်မှာလည်းမင်းငါ့ကိုဒါမျိုးကြီးလုပ်တယ်နော်ဟုတ်တယ်ဘာဖြစ်လဲအမလေးဒါမဲ့လူဆိုတာဘလို့ပဲဖြစ်ဖြစ်ငါလာမှာမနာလို့လို့လောက်တာမလားငါဘာလို့ငါရိတ်လိုက်ငါလာနေပြီဆိုတော့အမအမတော်ထားမှာစေတနာကိုစော်ကအဲ့ဒါကြောင့်မို့ပြောတာပေါ့လူတိုင်းကစေတနာနဲ့မတန်ဘူးလို့မတန်မင်းစေတနာနဲ့လောက်ပေးတာနှခမ်းမွေးရမကြီးငကိုရှိမှနှကိုင်းထွက်တာမင်းကြီးရဲ့မကြီးဘလောက်လှလားဘလောက်လှလားသူ့ဟာကြတော့ညီးရကျွန်တော်ညက်ပေးထားတာကြည့်ကြအောင်ဟေ့ထားလိုက်တော့မင်းနဲ့ငါနဲ့မနေ့ကတော့မင်းဒီနန်းတွေးထဲမှာဘာလို့လဲဘာလို့လဲမင်းအရက်မူးတယ်ဟမ်မင်းအကောင်းလားကောင်းလာတယ်ဖေဟာဟာဘာကောင်းလာလဲဟမ်ဩမင်းကြီးကလည်းတခါတလေတောက်တာပဲဗျာဟုတ်တယ်ကောင်းတော့ပါလားဘာလို့ငါ့ကိုရစ်လဲမင်းရစ်တာမဟုတ်အမှန်တရားတွေမူးတော့အမှန်တရားတွေထွက်ကုန်တာဖေဟာမင်းဖေဟာမကြိုက်တဲ့အလုပ်ကိုမင်းလုပ်တယ်နော်တော့ကံငါးပါးကိုမင်းတို့မလုံခြုံကြဘူးငါ့လိုမင်းတို့ကံငါးပါးကိုမလုံခြုံကြဘူးအမလေးလူများပြောပါစေလူများပြောတာနားထောင်လို့ကောင်းတယ်နင်ပြောတာကံငါးပါးကိုနင့်လောက်မလုံခြုံဟဲ့လားအဲ့ရတော့တယ်ဆိုတာကဲကံအားပါမှဒါမေပါဏတိပါဒကံလေအဲ့လိန်ပါဒါနဲ့လိန်ပါဒတိပါဒါမှာတော့မလဲအရတော့တာများပါဏတိပါဒါတဲ့မသိမချင်းမှတာအရတော့တာမူးတာဝါတာနော်မင်းနဲ့ငါနဲ့ဒါကြောင့်ပေါင်းလို့ရတာဟုတ်လားမင်းဒီနေ့တော့မင်းငါညာမှာမဟုတ်ဘူးနော်ဒီနေ့တော့မင်းငါလုံးဝညာမှာမဟုတ်ဘူးမလဲဒီကလည်းမညာဘူးချိန်မြွေးဆမ်းလို့ရအခုဆမ်းမလားဒီသူကနည်းနည်းလေးဟိုဒီအစီအစဉ်ရဲ့မန်နေအောင်မှာဝင်ကဲတောင်းဆိုတယ်မင်းကောက်နှိမ့်ဆက်တာတွေမင်းကောက်အကန့်နေပြောတာညားနေကဲဒီနေ့စည်ရေးသတင်းပြောစည်ရေးသတင်းပြောကောက်ဒီနေ့ဘာထူးကြလဲမှန်ပါဗျာစည်ရေးသတင်းနဲ့ပတ်သက်လို့ကျွန်တော်မြို့တန်တော်ဦးတင်ရမှာဆိုရွှေနန်းနစုပန်းစင်တော်မူပါဗျာအာကျွန်တော်မြို့မှာပါလေဗျာအေးမင်းလည်းမှားတယ်เนาะဒီနေ့တို့တို့ဒီပြည်သူတွေဒီတရားမျှတဟိုတရားမျှတရွေးကောက်ပွဲကြီးဖြစ်ဖို့အတွက်ကိုဒီတန်ခါတော်တွေကိုပါငါပူပေါင်းခိုင်းပြီးတော့ဒီတကောင်စင်းကောက်တဲ့အခါမှာပူပေါင်းကြပါပူပေါင်းပေးပါဆိုတဲ့ဟာကိုဒီနေ့ကောက်ဘုန်းကြီးတွေသတင်းထုတ်ပြန်တယ်နော်မန္တလေးကဘုန်းကြီးတွေဘာထုတ်လို့လဲအဲ့ဒါမျိုးတွေကိုပဲနောက်တားတာပေါ့အဲ့လိုသတင်းတွေမထုတ်ပြန်စေနဲ့မှန်ပါဗျာကျွန်တော်မျိုးဇော်မဲလေးကိုပြောလိုက်ပါမယ်ခင်ဗျာဇော်မဲလေးကိုပြောရလားတိခံခွန့်လို့တော်မူပါခင်ဗျာအာကျွန်တော်မျိုးသတင်းတွေကိုတင်ဆက်မယ်ဆိုရင်မမဖေရကျွန်တော်မျိုးကြီးမှားယွန်းခဲ့ပါကြောင့်အခွင့်လို့တိခံမှုတော့ဖေရအေးမှားရင်မှားတယ်လို့ပြောတာဒါလူတော်တွေရဲ့အဲ့တော့မှားတယ်ပြောတယ်ကျွန်တော်တော့မှားပါတယ်ဖေရငါတော့ TV ပါပြောင်းမယ်တဲ့သူလေတခါမှကိုမှားတာကိုမေးဝေမခံဘူးတော့မှားမှားတယ်ပြောခဲ့တာဒီနေ့တော့ကျွန်တော်မျိုးကအမတန်အနှူးညွတ်ခွင့်လို့တိခံတော်မူပါဖေရအရှင်ထိပြိုက်ထားရင်နေတန့်တရမဲ့ဘဝပါကျွန်တော်မျိုးကြီးမှားပါတယ်ဖေရမတက်ဘူးကွာမင်းကလည်းနှစ်ယောက်ပဲရှိတာတော့မတက်ဘူးပါရီမားလည်းငါ့ကိုပြောမှန်ပါဗျာကျွန်တော်မျိုးမနေ့ကသတင်းပြောခဲ့တဲ့နေရာမှာကျွန်တော်မျိုးတို့ဘက်ကစစ်ကြောင်းမှာလူရောက်တရာဆိုတာမှားရုံကြင်ညာမိပါတယ်ဗျာဩဘူးတလီကိစ္စမှန်ပါဗျာစစ်ကြောင်းဖတ်တာဟုတ်ငါတို့ဘက်ကရဲဘော်တရာဟုတ်မှန်ပါဗျာအဲ့လောက်တွေဝါတယ်ဆိုတဲ့ကိစ္စမှန်ပါဗျာ40ဖမ်းပြီတယ်ဆိုတဲ့ကိစ္စမှန်ပါဗျာအဲ့လားပြားနေရလားမှန်ပါဗျာဟောရှင်လေမိုက်ပြီကွာအေးဘာလဲမားလေခေါ့ဟိုပျော့ပျော့ပြတေချာပျော့ပြအာမမဖေအားဘူးတလင်မြို့နယ်တိုက်ပွဲသတင်းကြောင်းအရှင်မင်းမနေ့ကကျွန်တော်မျိုးမှားတာကိုရှောက်တင်ရမှာဆိုရင်အဲစစ်ကြောင်းကလူအယောက်တရာမဟုတ်ဘဲနဲ့အယောက်
80တဲ့ပါဗျာ။ဟောသူဘက်ကစစ်ကြောင်းကလူရောက်တရားမဟုတ်ဘူး။80တဲ့ပါဗျာ။80တဲ့။မှန်ပါဗျာ။ဟောပြောလား။အဲဒီဟိုဘူဘက်ကဟိုတော်လိုင်းတည်င်းဌာနလူတွေကအဲ့ဒါတွေကတခါလေးကြိုက်မှားတယ်လေ။မှားတယ်သူတို့ကမှားတယ်တခါလေးကြားလို့ရှိရင်။မှန်ပါဗျာ။ကျင်းတတ်တယ်ကောကျင်းတတ်တယ်။ကျွန်တော်မျိုးလည်းမှားပါတယ်ဖေ။အဲ့တော့အယောက်80မှာ50အဲ50တည်သွားတယ်ဆိုတာလဲမှားပါတယ်ဖေ။အဲ့ဒါပြောတာဗောအဲ့ဒီတည်င်းတွေကတည်င်းလိန်တွေကတည်င်းမားတွေကငါတို့ဟိုမြမတန်တို့မြောက်ဝတီတို့ကလို့တည်င်းမှန်ပြန်ကြားတာမဟုတ်ဘူးမင်းကြီးမမအရှင်မင်းဘေးမှာကျွန်တော်အမှန်တရားတွေပြောနေပြီတော့အရှင်မင်းစိတ်ချမ်းသာတော်မူပါဗျာအခုစိတ်ချမ်းသာနေပြီမင်းကြီးရေမမစိတ်ချမ်းသာနေပြီအယောက်အယောက်70ဆိုတော့ဗာဖြစ်လေအဲသုံးတာလည်းအယောက်50မဟုတ်ဘူးအယောက်50မဟုတ်ပါဘူးဗျာတေဆုံးတာ35ယောက်ထဲပါဗျာဒါလည်းဖြစ်ရမယ်လူ70မှာ35ယောက်တည်တယ်ဆိုတော့ဗျဒါအေးစိတ်တိုက်ပွဲတစ်ပွဲမှာတော့တည်ပါပဲအမှန်ပြည့်တဲ့ကိစ္စရောအရှင်မိတာ40ဆိုတာလဲမှားပါတယ်ခင်ဗျာအေးအဲ့လိုပြည့်နေရမယ်ဗတ်တယောက်မိတာပြောစမ်းအမ်43ယောက်ပါခင်ဗျာ43ယောက်ဆိုတော့3ယောက်ပူသွားတာဗောငါတို့မှန်ပါခင်ဗျာကောင်းတယ်ကောင်းနင်းနင်းဟာမင်းအယောက်40လို့မင်းပြောလာတာလေအရင်နေ့ကအခု43ယောက်ဆိုတော့ငါတို့က3ယောက်တော့ပို့ပြီးတော့ဖမ်းခံရတာဗောအော်အဲ့ဒါလဲဟိုရွှေစိတ်တော့မညှို့ပါနဲ့အဲ့ဒါလဲမှားနေပါတယ်ခင်ဗျာမှားပြန်ပြီလားမင်းဟာမှားမှားခင်ဗျာဖမ်းခံရ43ယောက်ဆိုတော့လဲမှားတယ်မှားပါတယ်ခင်ဗျာအဲ့ဒါဆိုဘယ်နှယောက်လဲအာ55ယောက်ပါခင်ဗျာအေးဗောတစ်ယောက်ထပ်ပို့ဟာမင်းကွာဘိုးကြီးနှစ်ယောက်ပါပါတယ်ခင်ဗျာအော်အယောက်40မဟုတ်55ယောက်55ယောက်55ယောက်ပါဘိုးကြီးနှစ်ယောက်ပါပါတယ်။အော်မင်းဟာလေကွာပရမတ်နေရပြောတာမမေးနည်းနည်းခံစားသေးတယ်ကွာသတင်းမှမှမှန်ပဲမေးအခုကကျတော့မေးအတိအကျငါ့ကိုပြောတာ55ယောက်ကဟိုတုံ့ပန်းပြဖမ်းခံရတယ်ဟိုမှာမေး35ယောက်ကတည်တယ်ဟိုဒါဆိုစစ်ကြောင်းမှာ80ကျော်ကကုန်ပြီပေါ့အကုန်လုံး5ယောက်လွတ်နေပါတယ်ခင်ဗျာအော်ဒါဆိုမကုန်သေးဘူးပေါ့မကုန်သေးပါဖေ။တနတ်နဲ့5ယောက်လွတ်သွားပါတယ်ခင်ဗျာအေးအေးဒါတော့မင်းတိတိကျကျသတင်းဖြစ်သွားပြီကွာ။ဘာဖြစ်လို့လဲဆိုတော့ဒါမိထားတဲ့ကိုကောင်ဘိုးနှကောင်အပါကျန်တဲ့ရဲဘော်တွေကသူတို့ဟိုတေမာဆိုးလို့ဖော်ပါကွာသူတို့စစ်ကြောင်းမှာ85ယောက်အတိကျဆိုတာဖော်လို့5ယောက်လွတ်တယ်ဆိုတာသိရတယ်။မှန်ပါဗျာ။ရွှေစိတ်တော့မညှိုးပါနဲ့။အော်ပြီးရတယ်ဒါတော့ကိုလူတွေမိနေဟိုတေနေကြတာငါဘလို့မျက်နှာမျိုးနဲ့နေရမှာလဲ။အာပြီးတော့လက်နက်ခဲကနေအများကြီးရတယ်ဆိုတော့လဲမှားပါတယ်ဖေ။မင်းကတောင်းဆိုင်မားနေတာကွာကျွန်တော်မျိုးလို့ရှိရလက်နဲ့တွေအများကြီးတိမ့်စီးမိတယ်ဆိုတာလဲမှားပါတယ်ခင်ဗျာအဲဒီဘက်ကလက်နဲ့တွေအများကြီးဟိုအသိမ်းခံလိုက်ရတယ်ဆိုတာမှားတယ်ပေါ့မှားပါခင်ဗျာဟိုကောင်ဒီလက်နဲ့တွေအများကြီးတိမ့်သွားတယ်ဆိုတဲ့သတင်းလဲမှားပြန်ပြီမှားပါတယ်ခင်ဗျာအေးအဲဆိုဘယ်နဲ့တိမ့်သွားလဲအဲတနက်က54လက်ပါခင်ဗျာဒါတော့တင်းပါလေ54လက်ဆိုတာဘယ်ချင်းပြန်ရှာချရာပါလေမင်းကွာ54လက်ကနေလာကွာနေလာအော်အဲ့ဒါလည်းမှားပါသေးတယ်ခင်ဗျာမှားပြန်ပြီလားအာတန်းက54လက်ကလည်းမှားတယ်မှားပါတယ်ခင်ဗျာမှားတယ်ပြောအောင်အော်အဲ့ဒါတွေမကပဲ60မမစိန်ပြောင်းနှစ်လက်ပါသေးတယ်ခင်ဗျာတန်းက54လက်60စိန်ပြောင်းနှစ်ခုမှားပါခင်ဗျာပြီးတော့ drone က3စီးပါခင်ဗျာအမလေးအဲ့ဒုံးနေရအဲ့ဒုံးနေနဲ့ငါတို့ပြန်ကျဲတော့မှာဒီ PDF တွေကမေးကွာရွှေစိတ်တော့မညှိုးပါနဲ့ညှိုးတယ်ညှိုးတယ်မင်းတောက်လျှောက်မှားနေတာမှားနေတယ်ဒီကငါတို့ဘက်ကမှားနေတဲ့ဟာတွေပဲဖြစ်နေပြီမေးရတယ်အာအဲ့ဒါလည်းမှားနေပါသေးတယ်ခင်ဗျာပစ္စည်းပစ္စည်းရလက်နက်ခဲရန်အများကြီးအဲ့လောက်မပါပါဘူးခင်ဗျာအေးနောက်ဂျမ်ဘာ7နှလုံးလည်းပါသွားပါတယ်ခင်ဗျာဂျမ်ဘာ7ဒီမှာပါသွားဆိုတော့မပြောနဲ့မပြောနဲ့ရပြီကြာရောရိတ်ခါနဲ့ကြည်စံနေပါသွားတာတော့မပြောလဲရအောင်ဘယ်ခါလဲ။အော်မင်းဒါတော့ပြောချင်သေးတယ်ပေါ့။ဟောအဲ့ဒါလေးမပြောလဲရအောင်။ခက်တယ်ကွာ။မင်းစဉ်းစားကြည့်ပါဦးကွာ။စစ်ကြောင်းထွက်တယ်လူ85ယောက်နဲ့35ယောက်ကသေးတယ်။45ယောက်ကဒီ PDF အဖွဲ့တွေကဖမ်းသွားတယ်။တော့ပါသွားတဲ့ပစ္စည်းတွေလည်းမနေဘူး5ယောက်ပဲလွတ်တယ်မင်း။အဲ့5ယောက်ကလည်းโอ้ดันยาริเนี่ยมาเผียอะคุเฉยนี่เสร็จตัวแล้วไม่ยาได้ป่าวเวน่าบาผิดมาไม่ติดได้ป่าวเผียตรงนี้มีรู้อ่ะเหรอกว่าอกูรู้ท่องจักโจเป็ดตับไปเลยเราสอดต้มไม่จ่าเลยสิทธิ์จนบอกอ่ะเล่นเนี่ยส่วนอะရှင်เมนเนี่ยตอลันเอ็นอาสุฤตั้วเมลงได้ป่ะเผียอ่ะตั้วเมลงก็มาตัดมาบ่อ่าตอลันตะเร็งเนี่ยจ่อญาท่าดาป่ะเผียอ๋อฎับปုံนี่เนี่ยไอ้ตะหนะอบုံไลท์นี่ตรุเต็มแยกพี่ล่ะตะเร็งตะเร็งเนี่ยทุบเปลี่ยนท่าป่ะเผียตรงกว่าเราตะเร็งเปียวอย่างတော်တော်စိတ်ဆင်းရဲမင်းကြီးရဲ့အာအခုကျွန်တော်မျိုးပြောမှာအမ်တိုက်ပွဲသတင်းမဟုတ်ပါဘူးခင်ဗျာဝါရီသတင်းမှာခင်ဗျာဝါရီသတင်းမှာဟ
ya ba le kwa wa ri so da me de law sai nyin ni ya le cha le ba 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 da yi le wa ri so da oh wa ri so da ma ti lo ne a da mya ba yin tat law ni de ma ti wa ri so da pong se da pong se da pong se me ni ne ko de se po a pong se so da ban sa ga ne pyo da thame sa da ဘိုက်ပြေတာကိုပြောတာဟုတ်အဲ့ဒါအစားတွေဝါးကြီးဆိုတာသားတာတောက်တာအဲ့လိုပြောလိုက်ပါလားအင်းအခုကငါတို့တော်လိုင်းကိစ္စနဲ့ဘာဆိုင်လဲမင်းနဲ့ကလည်းညီလာကလည်းဘာဆိုင်လဲအာဆိုင်တာပေါ့ဆိုင်တော့အခုဝါးကြီးကိစ္စအကြောင်းမှာဝါးကြီးကိစ္စအကြောင်းပြောမှာအမ်အစားတာကိုပြောတာပါခင်ဗျာအမ်အရှင်မင်းတရားကြီးဟိုဟမ်ဘာဂါစားဘူးလားလူကစိတ်တူနေတာနော်ကဲစိတ်လူကစိတ်တူနေတာနော်ဘာဟမ်ဘာဂါတွေပါလာပြောတာဟမ်ဘာဂါတော့စားဘူးလားဘောကဘယင်းကွတံပရာကဝင်းကြီးကျောက်ကစိတ်ဦးစီးကျောက်ကစားဘူးလားဘောတံပရာဟဘာကစားဘူးတာပဲမေးတာပါနေ့ဟိုနာရေးစာရွက်ကိုမေးနေတာမဟုတ်ဘူးเนาะစားဘူးလေဟဘာကအဲဒါဆိုရင်ဝါသားတို့တွေပါစားဘူးလားအာဒီကောင်တော့နာတော့မေးဟောမေးတာအကောင်းနဲ့မေးတာလေငွေငားတွေပါထပ်မပြောနဲ့เนาะမပြောဘယ်တော့မပြောငွေငားကပြောဘူးတော့မေးလာတဲ့နေရာမလားမပြောငွေငားမပြောစားဘူးလေဝါသားတို့တို့လေကြာစံကြော်တွေပါတွေစားဘူးလားအာမေကြာကြာစားအောင်လို့ပါလို့လာတော့မယ်ပလားရေရေချိန်ခိုင်းတော့မယ်ပေါ့ဟုတ်မဟုတ်ဘူးစားဘူးလားမစားဘူးလားဟုတ်တယ်ကွာဟမ်ဘာဂါလည်းစားဘူးလို့ဝါသားတို့လူလည်းစားဘူးလို့ကြာစားကြော်လည်းစားဘူးလေအေးအဲ့တော့နင့်အောက်ချေရဲဘော်တွေရောကျွေးဘူးလားဟာမင်းရောက်ရဲဘော်ဆိုတာစစ်တပ်ထဲမှာပဲနဲ့စားရင်တော်ပြီပေါ့ဟာမင်းဒီမြမတန်တို့မြောက်ရီတို့မှာငါတို့ဟိုဘောမလေးကိုခေါ်ပြီးတော့ကျွန်တော်တို့ကတပတ်ကိုအသားရေတစ်ရက်ကျွေးပါတယ်ဝါသားကျွေးတယ်အဲ့နှစ်ရက်ကျွေးတယ်ဝါသားရဲ့မဲသားရင်းဆိုတာငါတို့အဲ့ဒါဝါသားပြန်လားစတားဘာပဲနဲ့စားမယ်စံကျဲနဲ့စားမယ်တော်ပြီးတော့အာမီဖရန်တောက်ရမယ်ဒါပဲပေါ့အော်ဒါကြောင့်ငါကလေးကြာကြာကျော်လေးငါဘာလို့ကြွေးရမှာဒီကောင်လေးဝါသားတော့အော်ဒါနဲ့မြန်နေရဟလာဘယင်တက်လုံနေသေးတယ်ဟာတိုက်သူပြီးသားပေါ့ဟမ်ဘာကြာစံကျော်လဲနေရစားတယ်ဟမ်မာလိုက်ပါလဲနေရရှိမှာအကုန်စားရဲပေါ်ကြတော့ပေးဟိမ့်မယ်စားအေးမယ်ပေါ့ကွာတော်ပြီးပေါ့အော်ကိုင်းကဒါပဲအေးနေတက်ကတော့အဲ့လိုဒါမဲ့ရင်းမာပင်ခင်ရရတက်ရင်းကိုက MWPT ရဲ့ရှင်ရန်ပြန်ရဲပေါ်တွေကိုခွန်လာတိတိရှေတန်းနေပြန်လာတော့အညာပြစ်တိုင်းအောင်လေးများအဖွဲကဂုံပြူကျွေးပွေတယ်ဗျာဟာဒီဟမ်ဘာဂါတွေဝန်သားတို့တွေကြာစားကြော်တွေဒီတင်းတင်းမွားမွားကိစ္စလေးရအစသူတို့ကအဲ့ဒါမျိုးတွေကျွေးတယ်ပေါ့ရဲဘော်တွေအားရဲဘော်တွေကိုအားရှိအောင်ပြီးတော့တင်းတင်းမွားမွားကိစ္စလေးရအစတန်မိုးထားတာတားတာတော့ဒီတော်တဲ့တောင်ထဲမှာဟော့ဘော်တွေစားပြတာတို့ဘာလဲပီဇာတွေစားပြတာတို့ဆိုတော့သူတို့ပြည်သူတွေကတကယ်ကျွေးတာပေါ့ကွာတကယ်ကျွေးတာပေါ့ပြည်သူတွေစေတနာတွေတော်တဲ့တိရောက်တယ်လိုချင်တာဟဲ့ဖူးပန်တာချက်ချင်းရောက်တယ်အဲအားလည်းကျွေးမယ်ငါဂျဲဘော်တွေနော်စစ်ကောင်စီရဲ့ကောင်တွေငါလည်းကျွေးမယ်နော်အခုဟိုစစ်မှုထမ်းဖို့လာတဲ့ကောင်တွေရောဘာရောအကုန်လုံးတယောက်ကိုချုံချင်သုံးလုံးစီဝေးလိုက်ချုံချင်သုံးရောက်ငါတက်နိုင်တာငါကျွေးတာပေါ့အမလေးမြစ်တားစီပွားထိခိုက်နေပါအောင်မယ်နော်မြစ်တာရှင်မလေးရဲ့သရိုးသားရဲ့မှားပါဗျာနောက်သတင်းတွေကိုကျွန်တော်မျိုးတင်ဆက်မှာဆိုရင်မကွေးတိုင်းမြိုင်မြို့နယ်မြိုင်မြို့မှာရဲစခန်းမှာရဲတပ်ကြကြီးအောင်ကိုဒီနေ့မနက်6နာရီမိနစ်30မှာဇနီးဖြစ်သူခေါ်ပြီးမြိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့သူအလင်းဝင်သွားပါတယ်ဗျာလင်းဝင်လာတော့တယောက်တည်းမဝင်ဘူးဇနီးဖြစ်တဲ့သူကခေါ်သွားသေးတယ်ဗောမမဗျာချစ်ချင်းမြတ်တာဆိုတော့ခွဲရလို့မရပါဘူးခင်ဗျာပြီးတော့လာနုနေတာဒါမရှိတူမရှိတူထမင်းရေဟောရပြီဘေးဒီ PDF တွေကတော်တော်ဆိုးပါလေကွာစစ်လဲတိုက်တယ်ဒီစိတ်တည့်ရေးကအရာကြတော့လေဟိုဒုစီကအလင်းဝင်သွားတဲ့ကောင်းလေးကိုဟိုနေစရာတွေဖေးတိတ်ပိတ်လိုက်ပြန်ပြီးတက်ကိုသိမ့်ကားစေပြေးလိုက်ပြန်ပြီးတက်ကိုသိမ့်တရအလင်းဝင်လာတဲ့ကောင်းလေးကိုနောက်အလုပ်တွေပေးနေအိမ်တွေရှာပေးဆိုတော့ငါတက်ကကောင်းကြီးကနေတိုင်းထွက်ပါဘောကွာဝမ်းသာတယ်ပျော်တယ်ပီတိဖြစ်တယ်ဘယ်လိုဝမ်းသာမှာလားဟုတ်တယ်ဖေဟာဒါအမှန်တရားပဲအဲသူ့မိမနဲ့အလင်းဝင်သွားပြီးတော့ဟို G3 တနက်တလက်နဲ့ကြည်ပေါက်နှစ်ပေါက်နဲ့ကြည်စံ125တောင်မှယူဆောင်သွားပါတယ်ဖေဟာအော်အလင်းဝင်တာတော့ကောင်းကောင်းမဝင်ဘူးတနက်တလက်ရဲ့ကြည်ပေါက်နှစ်ပေါက်ရဲ့ကြည်စံ100ကျော်ရယူသွားသေးတယ်ပေါ့မှန်ပါဖေဟာဒုက္ခပါပဲကွာနေ့စဉ်နေ့တိုင်းကြားနေရတဲ့သတင်းတွေကလည်းတော်တော်ကိုစိုးနေပြီကွာမစိုးပါဘူးဖေဟာရွှေစိတ်တော့မညှိုးပါနဲ့ဒီအချိန်ဒီကာလကြီးပါကွာငါအခုသကောင်သေးနေကောက်ပြီးတော့ဟိုရွှေကောက်ပွဲကြီးမြန်မြန်လုပ်မယ်ဆိုပြီးတော့စူးစမ်းနေကြတယ်ဒီသတင်းတွေနဲ့ငါ့အတွက်အနှောက်ယှက်ဖြစ်တယ်ကွာအော်အဲ့သတင်းတွေအနှောက်ယှက်ဖြစ်တယ်ဆိုရင်ကျွန်တော်မျိုးအရှင်ထီးပြိုင်စိတ်နှောက်ချက်မဖြစ်တဲ့တဲ့ကျွန်တော်ဆက်ပြောပါမယ်ခင်ဗျာလာပြန်ပြီလားမှားနေပြန်ပြီးတော့မလုပ်နဲ့နော်မှားမှားမှားဖေဟာအဲတော်လိုင်းအင်အားစုတွေကမျိုးပေါင်း80ကျော်တင်ထားပြီပါခင်ဗျာအေးမျိုးပေါင်း80တင်ထားတာလေဟုတ်တယ်မျိုးပေါင်း80ပဲအဲ့ဒါငါသိတယ်လေ
အခုက KIA ကနောက်တစ်မြို့ထပ်သိမ်းလို့မြို့ပေါင်း80မြို့ဖြစ်နေပါပြီခင်ဗျာ